Ok, alo mình là có cho nên aku suka mà bông đi đó source gas theo cái nằm đẹp bông cho nên có đủ metro net xoay bộ đó metro template của UV rồi mà tay này cả mà cho nên có cái exercise số bộ mà phải làm này nè tay thao cho nên sao xoay là ngã rồi đó mà giống như sắc không đặt mà ngã radius nè subject của xoay vào nè C under 27.5 and down အဲ့ဒါဒီကောင်လေးတော့ရလာပြီအဲ့ဒါနောက်ထပ် subject တစ်ခုကဘယ်လောက်ရှိလဲဆိုတော့ကျတော့45ပေါ့နော်အဲ့ဒါ under ထပ်ခောက်လိုက်တယ်45 under အဲ့ဒါဒီ subject နှစ်ခုရအဲ့ဒါဆိုရင်ကျွန်တော်တို့ဒီ30ဆိုတဲ့ line လေးကိုဆွဲပါ30ဆိုတဲ့ line လေးကိုဆွဲဖို့အတွက်ဒီနေရာရဲ့ center mark ဒီကနေပြီးတော့မှဘယ်လောက်กว่าရှိလဲဆိုတော့60ပေါ့နော်ဒီအထိမဆွဲတော့ပါဘူးကျွန်တော်ဒီနားလေးအထိပဲဆွဲပါမယ်ဒီကနေပြီးတော့မှဒီနားလေးသူ့ရဲ့ center အထိဆိုရင်အကွာ weight ဘယ်လောက်ရှိလဲဆိုတော့60ရှိတယ်ပေါ့နော်60ဟုတ်ပြီဒါဆိုရင်သူ့ရဲ့လေယားက60 angle ကိုတွက်ကြည့်တဲ့အခါဒီကနေ30လို့ပြောထားတဲ့အတွက်ကျွန်တော်တို့တိုင်းမှာဒီကနေတိုင်းမှာဆိုတော့60ပါနော်အဲဆိုတော့60 angle 60ဆိုတဲ့ line လေးကိုဆွဲမှာပေါ့နော်အဲဘယ်ကနေလဲဆိုတော့ဒီကနေပြီးတော့ shift to 60 shift angle 60 under ပြီးတော့ under ဟုတ်ပြီအဲ့ကောင်ရလာပြီဆိုရင် C under ဆိုပြီးတော့မှဒီ survey လေးဆွဲလို့ရအောင်သူကဘယ်လောက်လဲဆိုတော့30 under နောက်တစ်ခါ under ထပ်ခောက်ပြီးတော့ထပ်ဆွဲမယ်ဘယ်လောက်လဲ18 under ဒါဆိုရင်ဒီ survey နှစ်ခုရအဲ့ဆိုဒီ survey နှစ်ခုရလာပြီဆိုတော့ကြတော့ကျွန်တော်တို့ဒီမှာ train လိုက်နော်ဒီunder ဆိုတော့မှဒီကောင် click under ခောက်ပြီးတော့ဒီဘိုင်းကို train လိုက်နော် under ဟုတ်ပြီဒီ line လေးကိုကြည့်မယ်ဆိုရင်သူကဒီကောင်နဲ့ parallel ဖြစ်တဲ့ line ပေါ့နော်ဒီ line နဲ့ parallel ဖြစ်တဲ့ line အဲ့ဒါဆိုရင်ဒီကောင်ရဲ့ radius က18မလို့သူ့ကို offset 18ပြလိုက်ရင်ရအောင်ဆို under 18 under ဆိုပြီးမှဒီကောင်ကို offset 18ပြလိုက်ရင်ရအောင်ပြီးတော့ဒီကောင် under ဆိုပြီးမှဒီပိုင်းလေး train လိုက်ပါမယ် under ဆိုတော့နောက် up under under ဆိုပြီးမှဒီနောက် philip pipe လေးချိုးမှာပေါ့နော်under ဆိုပြီးမှနဲ့သူနဲ့ philip pipe ချိုးပေးလိုက်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဒီ subject နှစ်ခုရဲ့ဒီက line တစ်ကြောင်းရဲ့ဒီအကွေးလေးရဲ့ကိုမှရလိုက်ပါ I under ဆိုပြီးမှဒီ quadrant ကနေပြီးတော့ order ဖွင့်တာပေါ့နော်ဒီလိုမျိုးလေး mirror line ယူလိုက်မယ် under ခောက်လိုက်ပြီဆိုရင်ကျွန်တော်ဒီကောင်ကိုပြအောင်တို့နှစ်ခုကြားကို philip ထပ်ချိုးပါမယ် under under တန်ဖိုးကဘယ်လောက်လဲဆိုတော့17 subcon under ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးရလာအဲဆိုအဲ့ဒီကောင်လေးကိုအောက်ကို mirror ရလိုက် I under ဆိုလို့မှ under ဆိုရင်ဒါရပါဘူးဟုတ်ပြီဒီကောင်လေးတွေကိုကြည့်မယ်ဆိုရင်သူတို့အပေါ်ဝေး h ရှိတယ်ဒါဆိုဟိုဘက်ဒီဘက်ကိုပေါ်ဒီဘက်ကိုပေါ်ဒီ line ကို offset ပြလိုက်ဟို under ပေါ် under ဆိုလို့မှပြီးတော့ under နော်ပြီးရင် trim ဖြတ်လိုက်ဒီ under ဆိုလို့မှဒီနေ့ကြားထဲမှာ trim ဖြတ်မယ် under ဆိုလို့မှဒီ line ဖြတ်လိုက်ဒီဟုတ်ပြီအဲ့ဒါဒါဒီနှစ်ခုကိုarray ပွားလိုက် a under ဆိုတော့မှပူလာဆိုတော့ under ပေါ့နော် center point ကဒီမှာ item က6ခု associated node ပြီးတော့ under ခေါ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုချင်တဲ့ပုံလေးကိုဒီမှာရသွားပါပြီနော်ဒီပုံလေးကို